ဟုတ်ကဲ့ဆရာဦးပိသောင်ရေဒီမြေပုံမြို့နေမှာအတင်းတစ်ခုကြားပါတယ်အဲ့ဒီအခြေအနေလေးဘယ်လိုများရှိလဲခင်ဗျာဘယ်လိုဖြစ်တာလဲခင်ဗျာဒီဦးနဲ့ငါးမိုင်လောက်ကွာဝေးမှာရှိတဲ့ဒီမြေပုံမင်းပြားလမ်းပေါ်မှာဝက်ကောင်းရွာဆိုတာရှိတယ်အဲ့ဒီဝက်ကောင်းရွာရဲ့တောင်ဖက်အဆက်မှာဆေးခန်းတစ်ခုရှိတယ်အဲ့ဒီဆေးခန်းမှာဒီမြန်မာစစ်တပ်ဖက်ကအင်အား30လောက်ကနေရာ3ရက်လောက်အဲ့မှာတက်ဆွဲလို့ရှိရလို့ပြောပါရယ်အဲ့ဘက်ကဒီဘက်ကအေးအေးတက်တော်ဘက်ကဝင်လာတဲ့အခါမှာအာထိထိတိုက်ပွဲဖြစ်သွားတယ်ဆိုတော့ကြားတယ်ဒါပေမဲ့တရှိတာများတော့မဟုတ်ဘူးလက်နေကြီးတန်လူလူ4-5ရှစ်လောက်ကြားပြီးတော့လက်ငယ်ငယ်တန်နေလဲနည်းနည်းပါးပါးကြားတယ်လို့ပြောတယ်အခုတော့နည်းနည်းငြိမ်ငြိမ်လို့ပြောရခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဆရာဘေးချင်းလောက်ကဖြစ်တာလဲဆရာဘေးနေရာမှာလဲဆရာကျွန်တော်ရှိကိုသတင်းပို့တာကတော့7:40လောက်မှာအပူရဲအဲ့ဖြစ်တုံးလို့ပြောပါလေအဲ့ရောစပြီးတော့ကျွန်တော်သိရတာပါဟုတ်ကဲ့ဟုတ်ကဲ့သူလက်နေကြီးပြစ်တာကဆိုတာစစ်တပ်ဘက်ကပြစ်တာလားအချာကြီးကဘယ်လောက်အချာကြီးပြစ်တာလဲအဲ့တော့ကျွန်တော်လည်းမပြောတတ်ဘူးကြာသူတို့ပြောတာတော့လက်နေကြီးတန်ကြားတယ်လို့ပြောတယ်အဲ့လက်နေကြီးဆိုတော့မဲ့ဟိုအမြောက်တွေပါတော့ပို့ပေါ့ RPG တွေဘာလို့ဖြစ်နိုင်တာပေါ့နော်အဲ့လိုပောက်ကွေးတာအကြီးကြီး5-6လောက်ကြားတယ်အဲ့ပြီးတော့လက်နေငယ်တန်နေနည်းနည်းပါးပါးကြားတယ်လို့ပြောတယ်အခုလိုညင်နေတယ်လို့ပြောတယ်အဲဝေကောင်းရွာထဲမှာတော့အေးတတ်တော်ကတတ်သားတွေရှိရသလိုအဲဖက်ကတင်းပေးရခင်ဗျဘေးချင်းတော့စပြီးဖြစ်တာလဲဆရာနောက်အကြောင်းရင်းကဘာအကြောင်းဖြစ်တယ်လို့ပြောလို့ရနိုင်လဲဆရာအဲဖြစ်တာကတော့စနစ်ခွဲလောက်မှာဖြစ်ပုံရပါတယ်ကျွန်တော်တင်းပေးရတော့7:40မှာပေါ့နော်ဆိုတော့သူတို့ကအဲလမ်းကြောင်းကိုတွားရင်ပေါ့ထိတ်ထိတ်တိုးတာနဲ့တူပါတယ်အဲဒီဘက်ကလည်းအဲဒီဘက်ကအေးတတ်တော်ဖက်ကလည်းအဲလမ်းကြောင်းကိုသူတို့ကတခါတရံတွားတယ်ပေါ်ရောဒီသူတို့အဲလမ်းကြောင်းပေါ်မှာအဲ့ဒီဆောက်ကရှိနေတော့အဲ့ဒီမှာသူကဖက်ပေးခိုင်းနေဆိုလားအဲသူလာနေဆိုပြီးအကြောင်းကြားနေဆိုလားအဲအရသာဆိုအဲ့လိုပြောတာပေါ့နော်ဘုကကလည်းတင်းခံတဲ့အခါမှာဖြစ်တယ်လို့ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာထိခိုက်တံရောင်းမှုအခြေအနေကဘယ်လိုများကြားလဲဆရာနောက်ဆုံးအဲ့ဒါလည်းမသိရသေးဘူးအခုတည်းကဒီရွာသားတွေကရွာထဲမှာပဲအဲဟိုပြင်ထွက်ရဲတော့ဒီတရင်လည်းမရသေးပါဘူးဒါပေမဲ့အဲတာရှိတာများဖြစ်တာတော့ဘုခရတရုဟိုဖြစ်တာဆိုတော့လीအဲ့လောက်ထိအထိခိုက်အဲရောက်ကြတော့နည်းမယ်ထင်ပါတယ်အဲဖြည့်နိုင်ရှယ်လည်းအနည်းပါတယ်ဒါတော့ဒါတော့ညနေလောက်မှတရင်ကအတိအကျရမှာဆိုဟုတ်ကဲ့ဟုတ်ကဲ့ဆရာခုနပြောတဲ့နေရာကဆိုလို့ရှိရင်ရန်ကုန်စစ်တေကားလမ်းမပေါ်မလည်းမဟုတ်ဘူးမင်းပြားကစစ်တေမဟုတ်မြေပုံမင်းပြားကားလမ်းမပေါ့ဟုတ်ကဲ့ဆရာအရှင်ကတော့ဒီလိုထိတွေ့မှုဖြစ်ခဲ့တာတွေရှိလားဆရာဒီနေရာလေးမှာအဲ့ဒီဖက်မှာမင်းပြားဖက်မှာရှိုးရှောင်းတို့တစ်ပေါင်းတစ်ပုတ်တောင်တို့အဲမင်းပြအဆက်ပေါ်တော့မင်းပြအဆက်အဲ့ဒီမှာတခါအဲ့လိုတိတိဆိုင်ဆိုင်ဖြစ်တဲ့တိတိဆိုင်ဆိုင်တို့တွေ့တာရှိရဲနောက်ပြီးတော့မှာတစ်ဖက်တစ်ဖက်အဲဟိုနှိမ့်နိုင်ပြီးတော့နောက်ဆုတ်သွားကြတယ်ပေါ့အဲ့လိုမျိုးတော့တခါတခါဖြစ်ဖို့ပါတယ်ဘုရားဒီမင်းဘောကောင်းမှာတော့အဲ့လိုမရှိဘူးတခါမှအဲ့လိုဖြစ်တာလို့မကြားမိဘူးပေါ့နော်အခုမှဖြစ်တာဖြစ်ပါတယ်ဆိုတော့အခုဖြစ်တာကနှစ်ဖက်ထိတွေ့မှုတိုက်ပွဲဖြစ်တယ်လို့ပြောလို့ရလားဒါမှမဟုတ်ဘယ်လိုပြောလို့ရနိုင်လဲဆရာဟုတ်ကဲ့အဲ့လိုပဲဖြစ်ပါပါဒီလိုအနေနဲ့ရွေးချက်ရှိရှိအေးတိုက်တဲ့ပုံစံတော့မဟုတ်ဘူးပေါ့ကျွန်တော်တီးတဲ့လောက်တော့နော်သူလမ်းကြောင်းပေါ်မှာသူချစ်ဆိုင်တိုးပြီးတော့ကြောင်းကြောင်းနောက်ဆုတ်ခိုင်းတဲ့သဘောမျိုးပါအဲဒါမဲ့အဲ့ဒီသူနှိမ့်နိုင်နေတော့ပြောဆိုနေတော့မှာပဲအဲ့လိုတနာတန်နေကြတယ်လို့ပြောပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဒါနောက်ဆက်တွဲအနေနဲ့ရောဆရာတို့ဘာများကြားတာရှိလဲခင်ဗျာဒေသခံတွေအခြေအနေရောကျွန်တော်လည်းတရင်ကိုနောက်ဆက်တွဲအဲ့ဖြစ်တယ်ဆိုရင်ချက်ချင်းပို့ပါလို့ပြောထားတယ်အခုတော့အတန်တွေကတော့အဲ့တိုက်ပွဲလမ်းလည်းတန်တော့ဘာမှမကြောက်ရဘူးလို့ပြောတယ်အဲ့ညနေပိုင်းလောက်များအမှတော့နည်းနည်းတိကျကျကျွန်တော်ပြောလို့ရမှာပေါ့ဟုတ်ကဲ့ဟိုလက်ရှိချိန်မှလည်းတကြံကာလလေးဖြစ်နေတယ်ဒီအေဘက်ကလည်းသူတို့စေသတိပေးသတိထားဖို့ဆိုတဲ့ဟာကိုလေတဲမှုကြောက်ဘူးကြောက်ထွန်းမြင့်နေကပြောဆိုတာရှိတယ်ရှိပါလေခင်ဗျာဒီအချိန်နဲ့ပတ်သက်ပြီးတော့ဒီလိုဖြစ်လာတယ်လို့ယူဆလို့ရလားဘာကြောင့်လို့ယူဆလို့ရလဲအခုလိုဒီပြစ်ခတ်မှုဖြစ်တာဆိုတဲ့ဟာကွာအဓိကကတော့ဒီစစ်ပွဲကိုရက်ဆက်ထားရဆိုပေမဲ့အဲဒါကနားလည်မှုနဲ့ပဲရက်ဆက်ထားတာဖြစ်တယ်အဲသူ့နဲ့ကိုယ်နဲ့အဲ့လိုတိရှာတမရှဲမရှိဘူးအဲတော့တိရှာတမရှဲမရှိတဲ့အခါမှာအခုလှုပ်ဆေးလှုပ်ရှားမှုတွေလုပ်တဲ့အခါမှာတစ်ဖက်နော်တဖက်နယ်ကိုကျွန်လာတယ်ပေါ့နော်သူတို့အမခံတက်ဆွတ်ထားတဲ့နေရာကြီးအဲကျွန်လာတယ်ပေါ့အဲ့လိုမျိုးမှာဒီလိုထိတွေ့တိုက်ပွဲမျိုးဟိုဖြစ်ပွားမှုတွေကဖြစ်ဖြစ်ထက်ရှိပါတယ်အဓိကတော့နေနမိတ်တမရှင်မရှိဘူးကိုယ့်ဘက်သူ့ဘက်လှုပ်ရှားတဲ့အခါမှာဒါသူ့နယ်ကိုယ့်နယ်မတိတဲ့အတွက်နဲ့တမရှင်မရှိတဲ့အတွက်နဲ့
အဲဒါနေကြုံပြီးတော့ဟိုတစ်ဖက်အင်အားစုတွေနဲ့ထိတ်ထိတ်သွားတိုးတာပေါ့အဲအဲ့လိုဟိုဖြစ်အဲ့လိုဖြစ်ဖို့များပါတယ်အဲဒီလိုတိတ်တန့်ရွေရှက်ရှိသွားတိတ်ကြတော့မဟုတ်ဘူးပါလေဆက်ဟုတ်ကဲ့ဆရာဒေသခံတွေရဲ့စိုးရိမ်မှုအခြေအနေကဘယ်လိုများရှိလဲခင်ဗျာလက်ရှိဖြစ်နေတဲ့အပေါ်မှာအဲဒေသခံတွေဆိုတော့အဲဝက်ကောင်းကြီးပါကတော့အပြင်ဘယ်သူမှမဆွေဘူးအင်ဂျင်အင်ဂျင်တွေမှာပေါ့နော်ဟိုဖြစ်နိုင်ရင်အဲဒါကြီးွယ်မြက်ကွယ်နေရာတွေမှာအားလို့ပုံနေကြတာပေါ့အတန်ကိုပါတန်းဆက်ကြလာဦးမယ်အဲ့လိုပေါ့ဟောအဲ့ဒီလမ်းကြောင်းတစ်လျှောက်မှာတော့ဟောဒီမင်းပြားမြေပုံကိုဟိုတွားနေတဲ့ကားတွေတော့အကုန်လုံးမင်းပြားကိုပြန်သွားတယ်ကြားပြရတဲ့ကားတွေတို့မလားမလားခိုင်းဘူးပေါ့နော်တစ်ခါကအာဒါရောဟိုလမ်းခုလာရွာတွေကနေပြီးတော့ဟိုယူရီအေတက်တွေကတိတ်ချပြီးတော့မင်းပြားကိုပြန်ခိုင်းနေတယ်လို့ပြောဟိုပြောကြတယ်ကာသမားတွေရှိတာတည်ရတာပါအာရေဒီပြန်ရတုံးရဲ့အရှင်ခံမျိုးဟာဒီလိုဖြစ်လာမယ်ဆိုရင်တော့ဟောဒါကကျွန်တော်တို့ဟိုပြည်သူကတော့အများကြီးစိုးရိမ်ကြတာပေါ့နော်အဒီကောမှာပြည်သူကတော့လောလောဆယ်အရှင်နဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်လာမလဲနောက်ဆက်တဲ့ဘယ်လိုအကြီးအကျယ်ဖြစ်လာမလားအဲ့လိုစိုးရိမ်ပူပေါင်းမှုတော့အရှိကြပါတယ်ဟုတ်ကဲ့ဟိုနောက်ဆုံးနေနဲ့ပေါ့အခုဒီအခုပြစ်ခတ်မှုကတည်းစစ်တပ်ဘက်ကအရင်ဆုံးပြစ်ခတ်တယ်လို့ပြောလို့ရနေလားဒါမှမဟုတ်အေဘက်ကပြစ်ခတ်တာလားဒီပြစ်ခတ်မှုကြတော့အဲ့ဒါတော့ကျွန်တော်တို့ကတိကျမသိဘူးရွာသားတွေရဲ့တရင်ပြေးဖို့ရှိတယ်တနတ်တန်ချားတယ်အဲဆိုတာလည်းကျွန်တော်တို့ကသိရတာပါအေနဲ့အဲနမတမလို့နဲ့ဖြစ်နေတော့တေချာတယ်ဒါမှမဟုတ်ဘယ်သူစပြစ်တယ်ဆိုတော့ဟိုကျွန်တော်ကတိကျတရင်မရပါဘူးဟုတ်ကဲ့စာဥပဒေကျေးဇူးများတင်တယ်ဗျာအခုတို့ကိုစတန်ဘေးဖြစ်ကြတဲ့ပြည့်ဟုတ်ကဲ့ကျေးဇူးပါ